အားလုံးပဲမင်္ဂလာပါရှင်။ Opera Ghost Story နဲ့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာငင်းငင်းချိုင်းတုံရဲ့ပရာလောကမှာထူဆန်းသောဖြစ်အမှန်များဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။တာစီမျိုးရဲ့မျိုးစုံတစ်ခုမှာဒေါငွေဖောနဲ့ခင်မြခင်လားဆိုတဲ့သမီးနှစ်ယောက်တို့နေထိုင်ကြတယ်။ခင်မြကအသက်20ကျော်ဖြစ်ပြီးတော့ခင်လားတော့18နှစ်ခန့်ရှိပြီ။တာမီ3ယောက်မှာစင်စင်ရဲရဲနေထိုင်ကြရတယ်။ဒေါငွေဖော့မှာအသက်50အရွယ်ရှိပြီဖြစ်ပေမဲ့သွာလာလှုပ်ရှားရောင်းချနိုင်သေးတယ်။ဆင်းရဲပြီမဲ့ကျန်းမာရေးကောင်းနေလို့ကံကောင်းနေလို့ဆိုရမယ်။မိဘများထံမှာအိမ်ဝိုင်းလေးကိုအမွေရလိုက်တော့ကွဲလွန်သွားတဲ့မိဘနှစ်ပါးရဲ့ကျေးဇူးတွေးမိတိုင်းဦးချကအမြတမ်းပေးဝေခဲ့တယ်။ခင်မွန်းဖြစ်သူမှာသူသမီးကြီးခင်မြကခုနှစ်နှစ်သမီးအရွယ်ခန့်ကပဲတာချီလိုက်မှအလုပ်ပေါ်တဲ့ငွေရှာရလွယ်ကူတဲ့ဘာရောင်ရောင်အလုပ်ဖြစ်တယ်လို့တငယ်ချင်းတွေရဲ့ဆွဲစကားတွေကိုနားယောင်ပြီးသွားလိုက်တာစူလာလေးကိုရေထဲလွှတ်လိုက်တယ်လို့စုံစမ်းမျိုးစာလုံးဝပေါ်မလာတော့နှစ်တွေကလည်းမနေတော့ဘူး73နှစ်14နှစ်ဆိုတဲ့နှစ်တွေကလူဆွဲချလိုက်တယ်လို့ဦးစားသွားရတယ်အခုတော့လင်းသေးမဆိုးမအဖြစ်ကမှလူယူသေးကြအောင်မယ်လင်းပြမတစ်ခုလက်ဘဝနဲ့ဘဝမှာမျက်နှာငယ်စွာရှာဖွေရုန်းကန်လာခဲ့ရတာကပင်မလှပဲဖြစ်ပါတယ်သမီးခင်များနဲ့ခင်လာတို့ညီမနှစ်ယောက်ကလိမ္မာရေးချရှိလို့တော်တော်တယ်။ခင်မြမဗုဒ္ဓယုံမှာမိရထားဆိုင်ခြင်းခရီးတယ်တွေကိုအညာကုံတွေရှမ်းပြည်နယ်ကုံတွေစသဖြင့်ရာတီတီးနံကုံတွေရောင်းချတယ်။အငယ်မှခင်လာဖြစ်သူကနေအိမ်မှာထမင်းချက်ရေခတ်အဝတ်ရောစသဖြင့်အိမ်မှုဘာရီယာများလုပ်ပြီးတော့အိမ်ဆောက်ရတယ်။တခါတရံမှာမိခင်ဖြစ်သူရောင်းမဲ့အထည်ဟောင်းတွေညစ်ပင်နေရင်ရှော့ဖို့ပြီးတော့ပလတ်စတစ်အိမ်မှာတည်ချစွာထည့်ပေးရတယ်။မိမသားတွေစီးပွားရှာဖွေရလို့ပို့ပြီးတော့ပင်ပန်းဆင်းရဲကြတယ်။ညကတားမိတုံရောက်ထမင်းစားတော့ပြီးစကားလက်ဆောင်ပြောဆိုမိကြတဲ့အခါများမှာတမိနှစ်ယောက်မှနေပြီးကောင်းစွာမမန်းမိလိုက်တဲ့ဖခင်အကြောင်းတွေမင်းမြတ်တက်တယ်။တမိတို့ကအဖေကိုလွမ်းနေကြတယ်ပေါ့။ညီတို့ဖေအားဖြင့်အခုလောက်ဆိုရင်နောက်မင်းမနဲ့ကလေးတွေနဲ့ပျော်ရွှင်လို့နေမှာငါတို့တားမိတတွေကိုတတိယလိုက်မယ်လို့ထင်သလား။တမီးတို့ညီမနှစ်ယောက်ကဘာရှိအောင်မလဲ။တမီးကြီးက9နှစ်၊တမီးငယ်က3နှစ်လောက်ပဲရှိအောင်မယ်။တကယ်တော့တာချီလိမ့်မှာငွေရှာရလွယ်တယ်ဆိုပြီးသူ့အပေါင်းအသင်းတွေနဲ့ပါသွားလိုက်တာ။အခုထိဘာတဲ့ရင်အဆနာလေးမှမကြတော့။အမီးတို့တားမိတတွေမှာဒါထမင်းတဝန်းတစ်ခါနတ်မှန်ရအောင်ဘလူရှာစားခဲ့ရတယ်ဆိုတာတမီးတို့အသိပဲလေ။အဘနဲ့အမေတို့ထားခဲ့တဲ့အင်္ဂလိပ်ရှစ်လို့တာပေါ့ကွယ်။နမို့ရင်တောင်မြင်လွတ်တဲ့ခွေးသုံးမလို့နေစရာမရှိစားစရာမရှိ။နောက်ဆိုရင်ညီတို့အဖေကြောင့်ဘာမှလာမမင်းနဲ့သူ့အကြောင်းပြောရင်အသေးနာလုံးတော့။ဆိုရဲဒေါငွေဖော့ရဲ့စကားတွေကြောင့်နောက်ကဖခင်အကြောင်းနဲ့ပတ်သက်ပြီးစကားမဟာဝင်တော့။တနေ့မှတော့တမီးကြီးခင်မြမနေပြီ။အမေရွာရီမှာဇီးအောင်သွားလာရင်လည်းစပင်တို့စံစိုးတို့ရတလဝေးပေးစမ်းပါ။တစ်စေသားကို900နဲ့ဝေးပေးပါ။ဆိုလာလို့အံ့ဩသွားရတယ်။ဒေါငွေဖုံးကတမီးကြီးစကားကိုနားမရှင်းလို့ညီမလေးစကားပြောရင်ဘူးလုံးနားမထွင်းနဲ့အမေနားလျောင်ရှင်းရှင်းပြောစမ်းပါ။စပင်နဲ့စံစိုးကဘာလုပ်ဖို့လဲ။ဘသူကရှုံမလဲ။အော်အမေရဲ့အခုခေတ်ကစပင်ညက်တရားများလာတယ်မဟုတ်လား။စပင်ကောက်တာစပင်ညက်တာတွေကိုပညာသင်တဲ့လူတွေကသပင်အစစ်တက်ထားတဲ့အယုတ်ခေါင်းတွေဝယ်ရတယ်တဲ့တရုတ်ကိုတသောင်းခွဲလောက်ပေးရတယ်တဲ့တချို့ဆိုရင်အယုတ်ခေါင်းအနည်းဆုံး6ရုပ်လောက်မှနည်းနည်းတက်တာအဲ့ဒီရုပ်တွေကနိုင်ငံခြားနေလာတာဒါကြောင့်နိုင်ငံခြားကအယုတ်လုတဲ့သူတွေကသပင်အတုနဲ့လုံမရလို့လူရဲ့သပင်အစစ်တွေကိုပဲလိုက်ဝယ်ကြတာအမေရဲ့ပေါက်ပေါက်ရှာရှာအေးညီတို့ခစ်ကြမှာလူသပင်တက်ထားတဲ့အယုတ်ခေါင်းမှာစပင်ညက်တင်ရတယ်လို့လူမညက်လေရတာပဲဘသူကအညက်ခံပါလဲအမေရဲ့မတက်ဖဲနဲ့ညက်ရင်စပင်တွေပုံစိုးပန်းစိုးနဲ့ညက်တဲ့လူတော်ရန်တွေ့သွားအောင်မယ်ပညာသင်နဲ့ကျွမ်းကျင်လာရင်ပရိဒါအကြောင်းတွေမှာအလကားညက်ပေးရတာမျိုးရှိတယ်တမီးခင်များမှရေမောမောရှင်းပြနေတာကြောင့်နားထောင်နေသူဒေါငွေဖော့နဲ့တမီးငယ်ခင်လာတို့ပါရောပြီးတော့ရှင်မောကြတယ်နေပေါင်းတမီးရဲ့ညီရဒါတွေဘယ်ရသိရလဲအမေဖြစ်အံ့ဩလုံးလို့ဒီလိုအမေတမီးတငယ်ချင်းကသပင်ကောက်ဆိုင်မှာအကူဝင်လှုပ်နေတယ်တငယ်ချင်းကပြောတယ်
အမေရွာတွေမှာဈေးသွားရောက်တာသဘင်တွေဝယ်ခိုင်းပါလား။သဘင်အယောင်ဝယ်အလုပ်ဖြစ်ရင်ငွေလဲရတယ်။လူလဲသက်တာတယ်လို့သမီးတငယ်ချင်းကပြောတယ်။လူရဲ့သဘင်အဆက်ကမှသဘင်ကောက်တာ။သဘင်ညက်တာအယောင်ဆိုးတာအယောင်ချွတ်တာတွေရတယ်တဲ့။သဘင်အတူကကောက်လို့မရဘူး။ပုံသွင်းလို့မရဘူး။ဒါကြောင့်ဈေးကောင်းပေးရပေါ့။ဒါဆိုအမေကဘယ်လိုဝယ်ရမှာလဲ။အမေကသဘင်တစ်စဲသားကို400 500လောက်ဝယ်ကြည့်ပေါ့။စားလို့တာဆိုတော့သဘင်ကောင်းကောင်းရှိရှိရဖို့အရေးကြီးတာပေါ့ကိုကပြန်သွင်းရင်တပိတ်တာကိုတက်တောင်းရတယ်အမေသွားရလာရပင်မခနေနဲ့အမျက်ဆုံးကြံမှာဖြစ်မှာအမေသွားရင်ချိန်ခွင်နဲ့အလေးပါထည့်သွားအေးလေမနေ့ပြန်မနေ့ရွာသွားရင်ဝယ်ကြည့်တာပေါ့ဒီလိုနဲ့ဒေါငွေဖို့တရာရွာနီးချောဆက်များကိုခြေချင်းလျှောက်ပြီးသဘင်ဆန်စုဝယ်တယ်အထည်ဟောင်းတွေရောင်းချတယ်တချို့ကလည်းအိမ်မှာရှိတဲ့ဆန်စုတွေကိုပြပြီးတော့ရောင်းချတယ်ဒေါငွေဖုံးကလေအာနာတက်သူမို့ဈေးပို့ပေးပြီးဝယ်တယ်ဒီလိုသဘင်တွေရှာဖွေဝယ်ယူတဲ့အလုပ်ကရှေးကရောင်းချခဲ့တဲ့ကုန်တွေထက်အမြတ်ဆုံးပို့ပြီးတော့ရရှိတဲ့အပြင်လူမလေးရွက်ရပိုးရတက်တာတာကြောင့်သဘင်ဆန်စုတွေရှာဖွေဝယ်ခြင်းအလုပ်တစ်ခုသာပြုပါတယ်တခါတရံသဘင်များများရရှိတတ်တယ်လို့တခါမှတော့သဘင်တစ်စဲသားရှာဖို့တရွာနဲ့မရဘူးနောက်တရွာကိုဝင်ခရီးဆက်ပြီးရှာဖွေဝယ်ယူရတယ်အသက်ရွယ်ကစကားပြောလာပြီမို့ရှေးကလည်းအပင်မမခံနိုင်တော့ဘူးနေဘူးကြဲကြဲသွားရလာရတာကပင်မလှတယ်ငွေစားကလေးတွေစုဆောင်းမိတဲ့အတွက်ထိုလုပ်ကိုဆက်ပြီးတော့လုပ်နေခြင်းဖြစ်ပါတယ်ရွာရီကလည်းဒေါငွေဖုံးနဲ့ရင်းနှီးခင်မင်လာကြတာကနှစ်များစွာကြာခဲ့ပြီသားမကတချို့သောလူတွေကသွေးသားမကင်းကြတဲ့ဆွေမျိုးနီးစပ်များမို့ဒေါငွေဖုံးမြင်ရင်းနှီးခေါ်ဝေါ်နှုတ်ဆက်ပြီးတော့ကျွေးမွေးကြတဲ့အပြင်တချို့ကတော့အိမ်အပြန်ချံထွက်သီးနှံတွေကိုပါခူးဆော့ပြီးတော့ပေးလိုက်တတ်ပါတယ်။ဒေါငွေဖို့လို့ရှောင်းလာရင်အကြီးလေးနားပါအောင်အခားကြီးလေးတောက်ပြီးတော့နန်းနန်းနေနေနေပေါ့။မစားတော့ပါဘူးအေးမြို့ပြန်ကားမမီမှဆိုးလို့ပြန်တော့မယ်။မိုးချုံရင်ကြောက်ကလည်းတရေကြောက်တတ်တယ်။ပြန်ရင်လည်းကားမီအောင်ဆော့ဆော့ပြန်။တော်ကြဟိုတလုံးကကိုင်းဆက်မှာပိုးထိလို့တည်သွားတယ်။မိငယ်ကအကြီးလေးနောက်ကိုလိုက်လာရင်ပြင်းနေလို့မလဲ။ဟဲ့ကောင်လူကြီးကိုမနောက်ကောင်ဘူးအခုခေတ်ကလေးများတော့နှုတ်ကိုမဆောင်စေဘူးပြောချင်ရရင်ထင်ရမင်းရပြောပါတော့ထို့အခါဒေါငွေဖော့မှာသူ့ရဲ့သဘင်ထိထားတဲ့တောင်းကလေးကိုကောက်ယူရွက်ကပြန်မေအေးတင်းထေးပြောတာနဲ့ငါ့ကိုတတိပေးတယ်လို့ပဲလူကလေးနေမကောင်းချင်ဘူးတကူလုံးကလည်းညောင်းညာကြိုက်ခဲနေတာအိမ်ရောက်မှရခိုင်ကြီးစီဝဲတောက်အောင်မှမဲဆန်ကြီးပြန်ပြီးဟေ့ပြပြဆူဆူနဲ့ကားဆောင်စီးရတဲ့မကြီးပင်ကြီးရွာရှိအောင်ထွက်ခဲ့တယ်။ထိုအခါမှာနှုတ်ချမ်းအာချမ်းရှိတဲ့တိန့်ထေးအမမအိမနေပြီ။ဟဲ့တိန့်ထေးအသက်ရွယ်ကြီးတဲ့အကြီးလေးငွေဖို့ကိုတွားဆောင်စရာလား။အကြီးလေးကတရေကြောက်ပါတယ်ဆိုမှဖဲချောက်တယ်လို့မလုပ်ရဘူး။နားလေသလား။နင်းကြမှာလိုက်လာလိမ့်မယ်တတိထား။မအိရဲ့နှုတ်ချမ်းအာချမ်းဖြင့်စူပူတန်မခံနိုင်လို့တိန့်ထေးတယောက်ပြေးလေပြီ။ကျန်သူတွေကတခွိခွိနဲ့ရေမောလို့မဆုံးပါဘူး။မိခင်ဖြစ်သူဒေါ်မဲဆန်လေးတမင်းနဲ့တောင်ကြည့်ပြီးတော့ပြုံးတုတ်တော့သူ့ရွာသူ့တလေးရပင်ပြောစရာတမျိုးဖြစ်ပါရင်ဒေါငွေဖို့မှာကားဆောင်စီးရမယ့်နေရာကိုသွားပြီးမနေ့ညကတမီးကြီးခင်မြပြောတဲ့စကားတွေကိုပြန်ချောင်လာတယ်ခင်မြကယထာမဆိုင်မီအချိန်မှာတငယ်ချင်းတွေနဲ့စကားပြောလို့ရှိတယ်တခါတည်းမှာထူးဆန်းတဲ့အဖြစ်ပြက်တွေကြားတဲ့အခါမှာမိသားစုစကားဝိုင်းမှာပြန်လည်ပြောပြပါတယ်အမေရဲ့တောင်ပေါ်ကကားစင်ဘိန်းချော်ပြီးမှောက်တာရှေ့မှာထိုင်လာတဲ့အမျိုးသမီးတစ်ယောက်တည်သွားတယ်တဲ့ကျန်လူတွေပုံးပဲ့ယုံဒဏ်ရာရအောင်ပဲအဲ့ဒီအမျိုးသမီးကအသက်30ကျော်လေးပဲရှိသေးတယ်တဲ့ရုပ်ကခက်ကြော်ကြော်သပင်ရှင်ရှင်နဲ့သူတယောက်တည်းကန်ဆိုးလွန်းလို့တည်သွားရတာအဲ့ဒါမကြွဘူးတဲ့အဲ့ဒီကားမောက်တဲ့နေရာမှာနေပြီးလာသမျှကားတားပြီးတော့လိုက်စီးတယ်တဲ့ရက်ပေးတဲ့ကားပေါ်ရောက်ရင်လမ်းကြိုင်တော့မရှိတော့ဘူးတဲ့တခါတခါကားတတာအနားလေးရောက်ရောကားတတဲ့အမျိုးသမီးကမရှိတော့ဘူးမျက်စိရှိရင်ပျောက်သွားတယ်တဲ့တနာပါလေကွယ်ခမရမာလေးအင်းကိုပြန်ချင်တဲ့စိတ်နဲ့ဆွဲပြီးတိရှာလို့လာသမျှကားတွေကိုတတာဖြစ်မှာပေါ့အိမ်မှာဂျန်တဲ့သူကမိပါလားခင်မုန်းတဲ့တာသမီးလားအဲ့ဒီတန်ရုံးစင်အစွဲလမ်းတွေကြောင့်ကားတနေတာဖြစ်မှာပေါ့သမီးရဲ့ဒီလိုနဲ့ဒေါငွေဖော့အတွေ့တွေကအမြင်မပြတ်ဘူးကားစီရမယ့်မကြီးပင်ကြီးရဲ့အရေးအာဝါသအောက်ကိုပင်ရောက်ရှိလာခဲ့တယ်။
နေဘူးရှိန်အောင်မှာရှောက်လာရတဲ့ဒေါငွေဖော့ကမကြီးပင်ရှိန်ကိုရှောက်တော့တကူလုံးအမောပြေအေးမြသွားတာကြောင့်မကြီးပင်ကြီးရဲ့ကျေးဇူးကြီးပါပြီတော့အမောကိုပြေးသွားတာပဲရေရွက်ကကားဆောင်ရင်တမီးလောင်အိတ်လိုက်အောင်မှာပဲလို့ဆိုကစပင်းနဲ့ဆန်စုများထည့်တဲ့တောင်းကလေးကိုချာခေါင်းကုလုတ်တဲ့ပစိုးစုပ်ကလေးခင်းပြီးတက်ပြင်းရှိကြီးတစ်ချက်ချလိုက်တယ်ငါနဲ့နော်လှူစားကင်စားတာမလွဲပါလားတဝမ်းတစ်ခါအတွက်ပင်ပန်းလိုက်တာညညူကခင်းထားတဲ့ပစိုးစုပ်ကလေးအပေါ်လှည့်ချလိုက်ရအမျိုးသမီးတယောက်ရဲ့အကွယ်ကွယ်အတန်ကြီးမျိုးဖြစ်ဒေါငွေဖို့ညညူပြောဆိုတဲ့စကားအတိုင်းငါနေနော်လှူစားကင်စားရတာမလွဲပါလားတဝမ်းတစ်ခါအတွက်ပင်ပန်းလိုက်တာဆိုတဲ့အတန်ကြီးထွက်ပေါ်လာတယ်ပေါ်လာတဲ့အတန်မှာတခြားနေရာမှာမဟုတ်ပါဘူးဒေါငွေဖို့ဝေယူလာတဲ့သပင်တောင်းထဲမှာထွက်ပေါ်လာတဲ့အတန်ကြီးသာဖြစ်ပါတယ်ထိုအတန်ကြီးကြောင့်လှဲနေတဲ့ဒေါငွေဖို့မှာငုတ်တုတ်ထထိုင်လိုက်ကအောက်မလီတော်တရက်တရက်မျက်စွာဖျားကဲတော့မှုပါထမိန်မနိုင်ပေါ်ဝါမနိုင်ဖိုးယူဖာရဖြစ်ကဆုံပေါက်ပြီးပြေးလိုက်တာကတခဏချင်းရွာစီကိုသွားရလမ်းတစ်ဝက်ရှောင်းလူနေထိရှိမှတတိပြောင်းဝင်လာပြီးထမိန်ကိုလည်းကောင်းစွာပြန်ဝက်ကသပင်းပြန်ပြီးတော့ထုံးလိုက်ပါတယ်ယခုမှမိမိဖြစ်ကိုဘယ်သူတူတယောက်များမြင်သွားလေသလားတွေးမိပြီးရှက်သွားပုံရတယ်မကြီးပင်ရှိရာကိုလည်းမပြန်ရဲဘူးသပင်းတောင်းပြောက်သွားမှဆိုတယ်ရွာပြန်ပြီးအကူကြီးတောင်းရမှလည်းအချင်းကလှင့်နေပြီကားမရှိရင်မြို့ကိုခြေချင်းပြန်ရမယ်ဒီကနေ့သပင်းနဲ့ဆန်စုတွေကလည်းတပိတ်သာနှီးပါခန့်ရလို့သပင်းတောင်းကိုသူများတွေယူသွားမှဖြစ်ဆိုပြီးတော့ပူပန်လှတယ်။ဒါကြောင့်အကြံကုန်ပြီးတော့ငုတ်တုတ်ထိုင်ကရွာစီကိုလှမ်းမြော်ကြည့်တယ်။တယောက်ယောက်ထွက်လာရင်အကူကြီးတောင်းမှမို့စိတ်တော့ကများနေလို့ထိုင်လိုက်ထားလိုက်တနာရီကြားတဲ့အထိစိတ်ဆင်းရဲခြင်းကပင်ပန်းလာပါတယ်။ကြောက်တဲ့လုံးနဲ့မိမိကိုယ်ကိုလည်းအပြစ်တင်မိတယ်။နေကင်းကြောင်တောင်ခြောက်လန့်တဲ့တရေမောင်လေးဒေါသထွက်မိတယ်။ဒီသပင်တရေအရင်ထိပါလာလို့မဖြစ်ဘူး။တမီးကိုဘူတာမှာသွားခေါ်ပြီးဆိုင်မှာချက်ချင်းသွားရောက်ခိုင်းမှာဖြစ်မှာ။ဒီလိုတွေးနေမိတယ်။ထိုစဉ်ရွာဘက်မှလူတွေလာနေတာကိုခပ်ဝဝမြင်လိုက်ရလို့ဝမ်းသာသွားတယ်။အနီးကိုရောက်လာသူတွေကတွေးချင်းများတဲ့ကခင်သိန်းနဲ့ခင်ရီမတို့ညီမဖြစ်နေလို့ပို့ပြီးဝမ်းသာတယ်။အကြီးလေးငွေဖို့ဒီပူထဲမှာဘာထိုင်လို့နေရလဲတော့။ဖြစ်ရလေအကြီးရဲ့။ဒါဆိုအမြန်သွားရအောင်။ဆန်တောင်းကိုသူများတွေယူသွားလို့ငွေစတွေဆုံးကုန်မယ်တော်သေးရဲ့ကျမတို့လည်းမြို့သွားပြီးတော့ဈေးဝယ်ချင်လို့အမေအတွက်ဈေးကုန်နေပြီအစာစားဖို့ငရမ်းချောင်းလည်းဝယ်မယ်လေးဆိုပြီးထွက်လာလို့ပေါ့လာရှိလေးအမြန်သွားဆိုကျမတို့အရေးလို့အိမ်ပြန်ပို့ပေးမယ်ဒေါငွေဖို့မှာခင်သိန်းရဲ့စကားကြောင့်ယခုမှပို့ပြီးရင်တုံလာရတယ်ရင်းနှီးငွေနဲ့အမြန်ငွေကတထောင်နည်းနည်းရှိတယ်ထိုငွေဟာစီးပွားချောင်းလေသူငွေကြီးချမ်းသာသူများအတွက်တော့ဘာမှမပြောတော့ပေမဲ့ဒေါငွေဖောတို့တားမိ၃ယောက်အတွက်လာဝက်ခန့်ချွေချွေတတားစားလို့ရတယ်။ဒါကြောင့်ကားဆောင်ပြီးတော့စီးတဲ့နေရာမကြီးပင်ကြီးစီကိုအပြေးလွှားသွားကြတယ်။ကံကောင်းထောက်မှလို့ခီးတဲ့တူးတလီမှရောက်လာပုံမရဘူး။သပင်တောင်းမှထားခဲ့တဲ့အတိုင်းပဲရှိနေတယ်။အခုမှပင်ဒေါငွေဖောတယောက်စိတ်အေးသွားတယ်။မကြမီကားတစ်စီးရောက်လာတယ်။ကားလာပြီအကြီးလေးလာလာသပင်းတောင်းကိုခင်သိန်းကယူသလိုခင်ရီမကဒေါငွေဖော့ရဲ့လက်ကိုဆွဲကကားပေါ်တက်ခဲ့တယ်။ကားကရောက်တော့မခင်များရှိရာဘူတော်ထွက်ခဲ့ကြတယ်။ခင်မကိုကြိုးချောင်းပြောပြီးသပင်းမျိုးပေးပြီးဆိုင်ကိုချက်ချင်းသွားရောက်စေတယ်။အဲဒီနောက်အင်းကိုပြန်ခဲ့ကြတယ်။ခင်သိန်းနဲ့ခင်ရီမတို့ညီမပါအရင်ထိလိုက်ပို့ပေးကြတယ်။အင်းရောက်တော့ခင်မရောင်းတဲ့လက်ဖက်ချောက်အနှင်းငယ်အိတ်သေးထိတ်ကခင်သိန်းလက်ထဲကိုထည့်လျက်ခင်သိန်းတို့ကျေးဇူးတင်လိုက်တာကွယ်အကြီးလေးသာဆိုရင်အခုထိအိမ်ကိုပြန်ရောက်အောင်မဟုတ်ဘူးရပါတယ်အကြီးရဲ့အမျိုးတွေပဲဟာကျမတို့လည်းဈေးသွားလိုက်အောင်မယ်အိမ်ပြန်ကားမမီရင်လည်းခြေချင်းပဲရှောက်ရတော့မှာခင်သိန်းတို့ညီမပြန်သွားပြီမကြခင်မှာပင်တမီးဖြစ်သူခင်မနေအိမ်ကိုပြန်ရောက်လာတယ်ရောက်တာနဲ့မိခင်ကြီးဒေါငွေဖော့လက်ထဲကိုငွေတွေရေးတွက်ပြီးအားလုံး900ရတဲ့အမေအရင်ရောအမျက်ငွေရောပေါ့အမေသပင်ဟာ90တာမပြည့်ဘူး။ဒါပေမဲ့သပင်ကကောင်းလို့ဆိုင်ကဈေးနည်းနည်းပို့ပေးလိုက်တာ။ငွေတွေကိုအနှံနဲ့။ပြီးတော့မိခင်ကြီးဒေါငွေဖော့မျက်နှာကိုတည်တည်ချာချာအကဲခတ်ကြည့်ကာ။အမေကိုတရေချောက်တာလေနေကင်းကြောင်တော်ချင်းဘလို့ချောက်တာလဲအမေ။အတန်နဲ့ချောက်တာသမီးရဲ့
ထိုးစက်လိုက်တာမေရဲ့အမေကိုယ်တိုင်ပြောလို့သာယုံရတယ်သူများတွေသာပြောရင်လောက်ကျန်ပြောရတယ်ထင်ပါအဖြစ်ကဒီလိုကွယ်အမေလဲရွာနေရွာနေတယ်သဘင်ရောဆန်းစုရောနှမျိုးစလုံးကိုးစေသားနီနီရလာတော့ဝမ်းသာလွန်လို့အင်းကိုစောစောပြန်မပဲဆိုပြီးကားဆောင်နေတာမကြီးပင်စီသွားတာပေါ့တလန်းလုံးနေပူတဲ့ရှောင်းလာရတော့အမေမှာအရေးအေးအောက်မှာကားဆောင်ရင်တမီးလောက်အိတ်မယ်ပေါ့ပစိုးစုပ်လေးခင်းပြီးတော့ညှီးလိုက်မိပါတယ်အမေလဲမြေကြီးပေါ်လှဲ့အိတ်ရောသပင်တောင်းနေရအတန်ကြီးတတန်ကအမေညှီးတဲ့အတိုင်းလိုက်ညှီးတယ်အဲ့ဒီမှာလေအမေလဲကြောက်လန့်ပြီးတတိလက်လိုထွက်ပြေးလိုက်တာထမိန်တော်ကောင်းကောင်းမဝင်နိုင်ပါဘူးဘဇက်ကလည်းအော်မိတယ်ထင်ပါရဲ့သပင်ကလည်းပြေးကြပြီးဖို့ရပါရနဲ့တော်သေးတယ်အမေအဖြစ်ကိုလူတွေမမြင်လို့မတ်တက်တော့မရက်နိုင်အောင်အခုမှပြန်တွေးကြည့်တယ်အမေပုံစံအတော့ရေးစရာကောင်းပါပဲနော်ပြောပြီးတော့ဒေါငွေဖော့ကရှင်နေလို့တမင်းငယ်မှဖြစ်သူခင်လာမှနေပြီဒါဆိုရင်အမေအကြောင်းလုံးမပြေးတာတောင်းကိုတော့ပြတ်ထားခဲ့တာပေါ့အမလေးတရေချောက်တဲ့တောင်းယူဖို့နင်းနေတတကွယ်အိမ်ပြန်လာတာတလန်လုံးအဲ့ဒီတောင်းကိုခင်သိန်းကကင်လာခဲ့တာဤတော်သေးတာပေါ့အမေရဲ့အမခင်သိန်းတို့ညီမတွေနဲ့တွေ့လို့တာပေါ့ဒါနဲ့မေဒီနေ့ဝင်လာတဲ့သဖင်တွေကဘယ်အိမ်ကဝင်လာတယ်ဆိုတာရောမှတ်မိလားရောင်းနေသူတွေကရှေ့တင်ဖြတ်ရောင်းတာလားစံစုအကောင့်ကိုရောင်းတာလားအမေပြန်စဉ်းစားကြည့်ပါဦးမှတ်မိရပေါ့အိမ်ကတိတ်များတာမှမဟုတ်တာဒီတကဝေးတာဖြတ်ပေးသားစံစုကများတယ်မချစ်တို့အိမ်ကအများဆုံးရောင်းလိုက်တာမချစ်အိမ်ကစံစုတွေဆိုတော့တိတ်ပြီသူ့ယောက်ျားကကန်ကြီးအဲကံကြီးကကြုံရကြပန်အလုတ်သမားနောက်ပြီးတော့သူ့ဘရာစာလဲလှုပ်တယ်အမေတတိမေးလို့သူတို့စီကိုသွားဝင်မိတာဘာဖြစ်လို့လဲအမေဟိုလီကံကြီးကလူတည်ရင်မြုပ်နဲ့တကြိုပြီးတာချက်ချင်းတည်တဲ့လူဆိုရင်ညမဆိုင်ရအောင်ချက်ချင်းမြုပ်ရတယ်တက်နိုင်တဲ့သူကတော့မီးတကြိုတာပေါ့အမေဝေလာတဲ့သပင်ထဲမှာမတက်တဲ့သပင်ပါလာလို့ဖြစ်မှာပေါ့ကဲတော်ပြီးတော်ပြီပြောရတာမင်္ဂလာမရှိဘူးတမီးတို့ညစာစာပြင်ဖျားရှက်ခိုးအမေတော့ကောင်းကောင်းနေမကောင်းလို့ကော်ဖီတစ်ခွက်ဝေပေးအမေဆေးတောက်ပြီးတော့အိတ်တော်မယ်ပြပြောဆိုဆိုနဲ့အိတ်ခန်းထဲဝင်သွားတယ်ခင်မြနဲ့ခင်လာညီမနှစ်ယောက်ညစာစားတောက်ပြီးဖယားရှိခိုးကအိတ်ရဝင်ခဲ့ကြတယ်အိတ်ရတွေရောက်ပြီမဲ့ခက်ဆော့ဆော့အိတ်ရတွေဝင်ခဲ့ကြလို့အိတ်မပြောနိုင်သေးဘူးအငယ်မခင်လာသူသိစင်တဲ့အကြောင်းကိုအရင်မရှိဖျားမရှိရုတ်တရက်မေးလိုက်တယ်အမမတတ်တဲ့သဘင်ဆိုတာဘာလို့ပြောရလဲတဲ့ဒီကောင်မအမေတင့်ဆိုတော့မှာပဲမတိမချင်းမှတ်ထားမတတ်တဲ့သဘင်ဆိုတာအစိမ့်တရဲ့သဘင်ကိုပြောတာရင်းနစ်သေးတာမူချိုပြက်လို့သေးတာကားမောင်းလို့သေးတာမိရထားချိတ်လို့သေးတာကလေးမမွေးနိုင်လို့သေးတာပိုးထိလို့သေးတာကဲရှင်းပြီလားဟဲ့ဟိုနေရောင်မအိတ်ကြသေးဘူးလားအပုတ်ချိန်တော့ရောက်နေပြီဘာရီတွတ်ထိုးနေရလဲအိတ်ကြတော့လှမ်းဆူတော့မှညီမနှစ်ယောက်မျက်လွာပိနှုတ်ဆက်ပြီးအိတ်လိုက်ကြပါတယ်။ဒေါငွေဖို့တယောက်သပင်တရရဲ့ခြောက်လန့်မှုကြောင့်တပတ်လောက်နေထိုင်မကောင်းဖြစ်ခဲ့ရတယ်။သပင်ဝယ်မှအမျက်ဆုံးရတာမို့ထိုအလောက်ကိုပင်ပြန်ပြီးလောက်ကန်ရတယ်။ရွာတွင်းကိုရောက်တာနဲ့ရွာမမိသားစုဝင်တွေကဝမ်းသာအားရနှုတ်ဆက်ကြတယ်။မခင်သိန်းတို့မိသားစုအိမ်မှာစကားဖွင့်နေကြရမခင်သိန်းမှနေပြီးအကြီးလေးမလာလို့သပင်တရကိုကြောက်ပြီးသပင်တော်လာမွေတော့ထင်နေတာ။အရေးမပြောနဲ့ကျမဆိုရင်လည်းအရေးလေးလိုပဲထွက်ပြေးမိမှာလို့တွေးမိတယ်။ဒါနဲ့ခင်တဲ့ကိုမေးချင်လို့ရွာနေချုံဆက်မှာရုတ်တရက်တည်ရဲ့လူများသုံးလေးလအတွင်းမှာရှိသလားကွယ်။ဟဲ့ရှိတယ်လေ။မြက်တွင်တို့ရွာကပိုးထိလို့တည်တာလေ။မခင်သိန်းကဝင်ပြောပါတယ်။နောက်တယောက်ရှိရဲ့လေ။တမီးတငယ်ချင်းပဲ။ကလေးမမွေးနိုင်လို့တည်တာ။အဲ့ဒီနေရာစလုံးကသပင်ကောင်းတယ်။သူတို့ပဲဖြစ်မှာပေါ့။ဒေါငွေဖို့မှာခင်သိန်းတို့သားမီပြောဆိုနေတာကိုသာနားထောင်နေမိတယ်။တခွန်းတပါးရမှဝင်ရောက်မပြောပါဘူး။ခင်သိန်းရဲ့မိခင်မှာတော့စိတ်မကောင်းစွာနဲ့တည်သွားတဲ့ကလေးမလေးတွေလည်းတနာစရာကွယ်။ဘေဘဝဝေကြွေးများပါတယ်မသိဘူး။သူတို့ခင်များတည်ပြီးတာတော့သပင်အပေါ်ဆွေးလန်းထားကြတယ်။ဖြတ်ကြတဲ့သူတွေကလည်းကိုချိုးအတွက်ဖြတ်တာဆိုတော့မလုပ်တဲ့မှာကွယ်။ဒုက္ခဒုက္ခညညရင်တပတ်တစ်ထည်ကိုလှမ်းယူကာချန်နဲကိုဆင်းသွားတယ်။အမချန်နဲဆင်းသွားပြီ။ဘာလုပ်တာလဲ။နေကပူနဲ့။တခုခုသွားခုတာဖြစ်မှာပေါ့။
မဟုတ်မလွဲရောအရှိလေးပြန်ရင်စားလေးပါလေပြေးဖို့ထင်နေမခင်သိန်းစကားမဆုံးခင်မှာပဲခင်သိန်းမိခင်လက်ထဲမှာပဲတောင်းရှိသည်ရုံးပရိသည်ခရမ်းသည်အနေငယ်ပါလာတယ်နှုတ်မှလည်းညီကားနဲ့ပြန်မှာမဟုတ်လားဟင်းစားအတွက်ယူသွားအိမ်မှာနေတိုင်းစားနေရတာစားမဲ့သူမရှိဘူးကိုင်နေစားမယ်ပြန်တော့ပြောပြောဆိုဆိုအသီးနှံတွေကိုတောင်းထဲထည့်ပေးရှာတယ်ဒေါငွေဖို့မှာဆွေမျိုးမကင်းတဲ့အမရဲ့လက်ဆောင်တွေကိုလက်ခံယူပြီးကားဆောင်နဲ့မကြီးပင်ဦးကြီးစီကိုဥတီလျက်တရွရွထွက်သွားတာကိုခင်သိန်းတို့မိသားစုမှာမျက်စိတဆုံကြည့်ရင်လူဘဝရဲ့ဇက်ခုံပေါ်မှာတရားရပွဲတန်ဝေကများကိုမြင်အောင်တလို့ဒုက္ခဒုက္ခလူဘဝမှာဒုက္ခတွေကမနှဲပါလားကွယ်ကဲကဲအမေလည်းခဏမေးလိုက်အောင်မယ်သမီးတို့လည်းညစာအတွက်ချက်ပြုတ်ကြအောင်ဆိုကအိမ်ပေါ်တက်သွားတယ်ခင်သိန်းတို့ညီမနှစ်ယောက်မှရွာပြင်ကိုရှောက်သွားနေတဲ့အရေးလေးဒေါငွေဖို့ရဲ့နောက်ကျောကိုငေးမောနေပါတော့တယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်